ရွှေချင်းဆရာတော်ကြီးကနေပြီးတော့စာရန်လေးတစ်စောင်ထုတ်ခဲ့ဘူးတယ်သူစာရန်လေးရဲ့နာမည်ကကုသိုလ်တပည့်ငရဲတပိဋ္ဌာစာရန်တဲ့ဘာနဲ့ပတ်သက်ပြီးတော့ရေးတာတော့ဆိုလို့ရှိရင်ထိုခေတ်ကဖျားပွဲတွေနဲ့ပတ်သက်ပြီးတော့ရေးထားတဲ့စာရန်ဆရာတော်ကြီးရေးတဲ့ကြပြလေးတစ်ပုဒ်ကဘာတော့ဆိုတနှစ်တစ်ခါငရဲရှာလူရွာဖျားပွဲဖျားပွဲဆိုပြီးတော့ကျင်းပကြတယ်ပွဲလန်းသဘင်တွေနဲ့နော်ဖျားပွဲလို့သာကျင်းပလိုက်တာဖျားရှိခိုးတဲ့လူစားမတမနဲလေဖျားပွဲဘုန်းကြီးတို့တော်မိလိုက်သေးတယ်ဖျားပွဲဆိုလို့ရှိရင်ညမပြည့်မှာဝက်တောင်မှ၃မျိုးရှိတဲ့နော်ဖျားပွဲကြတော့ကျွေးဖို့မွေးထားတဲ့ဝက်ကိုဖျားဝက်လို့ခေါ်တယ်အခုခေတ်ကတော့သူကသူလိုင်စင်တွေပါတယ်နဲ့မို့ဒီလိုမရှိတာဟုတ်နော်ခုလည်းအော်ရာပေးတာတွေရှိရင်ရှိမှာပေါ့ဖျားဝက်နောက်ဘုန်းကြီးတွေတန်ဃာတိသိအဘသင်လို့ကုစားတဲ့အခါပရိဝတ်ဆောက်တည်ပရိဝါဒဆိုအပိုင်းခြားတစ်ခုအလိုက်ဒန်ထမ်းရတယ်အဲ့ဒါလို့ဒန်ထမ်းပြီးတော့ကျင်းဆောက်တည်တာပရိဝတ်ဆောက်တည်တယ်လို့တချို့ဒေသတွေမှာလောက်ပါအဲ့ဒီပရိဝတ်ဆောက်တည်တဲ့တန်ဃာတွေကိုကျွေးဖို့မွေးထားတဲ့ဝက်ကိုတော့ဝိုးဝက်လို့ခေါ်တယ်အဲ့လိုဝက်တွေကအမျိုးမျိုးရှိသေးတယ်နော်ဘုန်းကြီးတို့ကငယ်ငယ်တုန်းကကြုံမှုတယ်ပေါ့ရွာဖျားပွဲဆိုရင်ဝက်သားစားရတာသိကြတယ်ဘယ်ကနေရတယ်တော့မသိဘူးဝက်သားစားဖျားပွဲဆိုရင်ဝက်သားစားကြရတဲ့အခါအဲ့ဒါလို့ကုသိုလ်ဆိုပြီးတော့လှုပ်တဲ့ထဲမှာအကုသိုလ်တွေကပါလာ